ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ဒီနေ့မှာတင်ဆက်ပေးသွားမှာကတော့ရွှေမိုက်အကြောင်းပဲဖြစ်ပါတယ်ရွှေမိုက်စုရဲ့စကားလုံးကိုတချို့လည်းကြားပူကြမှာမထင်ပါဘူးလူလည်းကူကူပြောရရင်တော့အမိုက်ထဲကနေရွှေထုတ်တဲ့ပညာပါဖျားကိုရွှေဆိုင်ကတဲ့အခါမိဘဝင်ချင်းကအရာတိုင်းမှာရွှေမုံလေးတွေကနေတက်ပါတယ်ဒီအရာတွေကနေရွှေသားအတိပြန်ရအောင်လို့လက်မှုပညာနဲ့ဓာတုပိဒါကိုရောပြီးရွှေပြန်လေးထုတ်ယူတာ
ဗုဒ္ဓဘာသာဝင်တွေကရွှေကိုမြင့်မြတ်တဲ့အရာအဖြစ်သတ်မှတ်ပြီးတော့ဖျားရီမှာကတ်လူပူဇော်ကြပါတယ်။ရွှေဆိုးတဲ့တတ္တုကိုအပါလှော်ဆုံးဖြစ်ရောက်ခတ်တဲ့ရွှေမြက်ပါ၊ရွှေဆိုင်ခတ်တဲ့လက်မှုပညာကလည်းမြန်မာနိုင်ငံမန္တလေးမြို့မြက်ပါရက်မှာပဲရှိရပါ။တခြားနိုင်ငံတွေမှာရွှေမြက်ပါကစက်မှုနဲ့လုပ်တာဖြစ်ပြီးတော့ရွှေအပြားဟာလည်းမြက်ပါရက်ကတော့မပါလှသလိုရွှေရအစင်းကလည်းကွာပါတယ်။ရလာတဲ့ရွှေဆိုင်ပြားလေးတွေကိုရွှေလောင်စက်ကူလို့ခေါ်တဲ့စက်ကူတွေမှာကတ်ပြီးတော့ဖျားရီမှာရွှေဆိုင်အဖြစ်ရောင်းချကြပါတယ်။ဖျားကိုရွှေသင်္ကန်းကတ်လူပူဇော်သူတွေဟာဗုဒ္ဓရုပ်ပွားတော်တွေမှာတစ်ဆေးလေးသုံးရွှေဆိုင်ပြားလေးကတ်ဂုံးဘက်ကလေးနဲ့ဖြီးပြီးတော့ရွှေကတ်ပါတယ်။ရွှေကတ်လို့ပြီးရင်ဖျားပလင်တော်နာချထားတဲ့လက်တုပ်ပေါ်ကနေသုံးရွှေလောင်စက်ကူစာရွက်လေးတွေဂုံးဘက်လေးတွေအမှိုက်ပုံးနဲ့ထည့်ဒါဆိုရင်တော့ရွှေသင်္ကန်းကတ်ခြင်းကိစ္စကပြီးပါပြီ။ရွှေမိုက်ကတော့ရွှေသင်္ကန်းကတ်ခြင်းရဲ့နောက်ဆက်တွဲပေါ့။ရွှေမိုင်းပညာကိုမူလစတင်ခဲ့တဲ့သူကဆေယာမွန်မာတဲ့အခုထိတိုင်ရွှေမိုင်းလုပ်ငန်းလုပ်သူတွေကမိုင်းလုပ်ငန်းမစတင်ပြီးဆေယာမွန်ကိုအုံငပြောပဲနဲ့ရိုးရိုးသေးသေးပူဇော်ကြတော့ပြီးမှမိုင်းလုပ်ငန်းစားလေရှိပါတယ်ရွှေမိုင်းကရွှေစားရွှေနာလေးတွေရှိနိုင်တဲ့အမှိုက်တွေဖုံမုံမြည်ကြီးတွေကနေရွှေကိုထုတ်ယူတဲ့နည်းပညာပါဗတိလုပ်ငန်းတွေကလည်းရွှေမိုင်းပြန်ထုတ်တာရှိသလိုဖျားတွေကလည်းမိုင်းပြန်ထုတ်တာလည်းရှိပါတယ်ရွှေမိုင်းလုပ်ငန်းကပညာသားပါပြီးတော့ခက်ခဲရမှုတချို့ဘုရားတွေမှာမိုက်ထုတ်တာမရှိကြပါဘူး။ရွှေမိုင်းလုပ်ငန်းကတော့မန္တလေးမှာအကြီးအကျယ်ဆုံးလုပ်တာကတော့မဟာမုနိဘုရားကြီးမှာပါ။ရွှေမိုင်းလုပ်ငန်းမှာလူ၁၀ယောက်အယောက်၂၀လောက်လုပ်ပြီးတော့လုပ်သားတွေကိုကြီးကြပ်ရတဲ့သူကိုတော့မိုက်တကြီးလို့ခေါ်ပါတယ်။မဟာမုနိဘုရားကြီးမှာတော့ရွှေမိုင်းလုပ်ငန်းကိုစောင်းကုံညွေကူတဘိုးရဲတပေါင်းလှလောက်မှာလုပ်လို့ရှိပါတယ်။ရွှေမိုင်းထုတ်ဖို့အမိုက်ကုံကြမ်းတွေကတော့ရွှေလောင်စက်ကူဖိကွန်းကော်စောတစ်စေးလုံးလက်တုပ်ဘဝမျက်နှာချက်တော်လှဲချင်းရာကရတဲ့အထက်ရွှေမုံပလင်တော်အောင်လှဲချင်းရာကရတဲ့အောင်မြေမုံခြေတော့ဝေအကုန်ပါပဲရွှေသင်္ကန်းကက်ချိန်မှာထီထွေးခဲ့တဲ့အရာမှန်သမျှအလုံးကရွှေမုံရွှေစလေးတွေကက်ကြံတက်တာမို့လို့ဒီပစ္စည်းတွေအလုံးကနေရွှေမိုက်ပြန်ထုတ်လို့ရပါတယ်ဒီအမိုက်ကုန်ကျန်းတွေကိုမဟာမုနိဘုရားကြီးကတန်ရှင်ရေးတောင်းဝေယူရတဲ့သူတွေကတရက်စာစူးစီးထုတ်ပို့ပြီးတော့တစ်နှစ်လုံးစာအထုပ်လေးတွေကိုဖျားကြီးအနောက်ဘက်ကဂူရောင်နဲ့လှောင်ထားရပါတယ်။နှစ်စဉ်တဘိုးရဲတပေါင်းလောက်ရောက်တဲ့အခါဒီကုံကျန်းတွေကနေရွှေမိုင်းထုတ်ဖို့အစဉ်သင့်ဖြစ်ပါပြီ။ရွှေမိုင်းထုတ်ဖို့ပထမဦးဆုံးရလာသမျှအမိုက်ကုံကျန်းတွေကိုပြချရပါတယ်။မိရှုပြီးရလာတဲ့ပြတွေကကျန်းနေသေးတဲ့အတွက်မှုန့်မှုန့်ညံ့နေအောင်မူပြဲတဲ့ထည့်ပြီးတော့မိဖုတ်ရပါသေးတယ်။အဲဒီလိုမိဖုတ်ပြီးရလာတဲ့ပြကနုညံ့နေပြီးတော့အဲဒီပြကိုနှက်ပြီးရွှေလောင်ပြလို့ခေါ်ပါတယ်။ရွှေလောင်ပြရပြီးပြီဆိုရင်တော့နောက်ထပ်တဆင့်တက်ဖို့အဆင်သင့်ဖြစ်ပါပြီ။ရလာတဲ့ရွှေလောင်ပြာမှာရွှေနဲ့ပြာရုံးနေရမလို့ပြာကိုခွဲထုတ်ဖို့လုပ်တဲ့အဆင်ကိုပေါင်ထိုးတယ်လို့ခေါ်ပါတယ်။ခဲမုတ်၊လက်ချာ၊ဘွတ်၊စော်ဒါတွေနဲ့ပြာကိုသူ့အချူအစတားရောပြီးတော့အပူချိန်1800ဒီဂရီစင်တီဂရိတ်မှာကျူတာပါ။ပေါင်ထိုးတဲ့အခါမှာအုံမီးပိုကြီးကိုထင်းချောင်းတွေနဲ့မီးရဲနေအောင်ထိုးရပါတယ်။အဲ့ဒီထင်းကလည်းထင်းအစုထင်းအစ်စ်ကိုသုံးရင်မီးဆွဲတာမညီတက်လို့မီးရထားဇလီပါတုံးတွေလဲတဲ့အခါမှာရတဲ့ဇလီပါတုံးအဟောင်းတွေနဲ့မီးထိုးရတာပါ။ပေါင်ထိုးမူကြီးကိုမီးထိုးထားပြီးတော့အောက်မှာပုံစံခွက်ခံထားရသလိုဘေးကလည်းလေမုန့်ဆက်တွေနဲ့အဆက်မပြတ်မှုတ်ပေးရပါတယ်။ခုနကရောသမားမှွေထားတဲ့ပြာအယောကိုတန်တရွေးနဲ့ကော်ပြီးတော့ဖိုးပေါ်တင်လိုက်တဲ့အခါမှာတော့မီးတောင်ချုံရီလိုရင်းနေတဲ့ချုံရီတွေဖိုးအောက်ကနေထွက်လာပါတယ်။ဖိုးအောက်တဲ့ကပုံစံခွက်ထဲမှာတော့ရွှေတွေကခုနကထည့်ထားတဲ့ခဲနဲ့တက်ပြုတ်ပြီးတော့ခဲနဲ့ရွှေအယောတတ်ထူးဆက်အဖြစ်ကြံ့ရခဲ့ပါတယ်။စက်ကူကရတဲ့ပြတွေကတော့ဖိုးအောက်မှာချိုရည်အဖြစ်နဲ့အပြင်ကိုစီးထွက်လာပါတယ်။ပုံစံခွက်တွေရလာတဲ့ခဲနဲ့ရွှေအယောခဲပြကိုနောက်တစ်ဆင့်ဘိုင်ကန်ရပါတယ်။ဘိုင်ကန်နေဆိုတာကတော့ရွှေနဲ့ခဲကိုခွဲထုတ်တဲ့အဆင့်မှာဘိုင်ကန်နယ်လို့လည်းခေါ်သလိုဘိုင်နင်းနယ်လို့လည်းခေါ်ပါတယ်။ဘိုင်ကန်နဲ့အဆင့်မှာတမန်တလေးမြင်းကြီးပေါ်တဲကျုံမြင်းနုမြင်းနီမြင်းချီပြတနောင်းခေါက်ပြာတို့ကိုအချိုးကျရောသမပြီးတော့ဘိုင်တူနဲ့ထူလိုက်ရေဆွဆွပြန်လိုက်တူနဲ့ထူလိုက်လို့ရင်းနဲ့မီးတောင်အဝလို့တထွာတတလောက်မြင့်နဲ့ညီသားလုံအိုးလောက်တာကိုခေါ်တာပါ
Pai lo ne a sin ga a yan a ye ji ba de. Pai ta nya ma pai ma kwe ma phit pi yo khe ne shwe khwe thau ya ma a sin ji ma mho lo ba. Pai sin tin phit pi su ra ne khuna ga paung thau ya ga ni ya la de khe ne shwe a yo khe pya ko pai den ko the pi yo a paw mi pe yin ne chu ba de. Phaya shwe phaya pi si ko mai thau de niya ma pai kai na ga a mya ji a ye ji ba de. Pai kai na ma twan chin yin song pi mae khe de ko phaya shwe ri ba twa ma mho lo.你也经验了，学买的毛瑞家修啥家吧嘞？不怕苏拉嘞，半年内比较，开个泡茶呀个，比伢大二龙爸爸嘞。伢大龙哥比伢呢，他妈乌桑那吃伢呢，阿爸妈没来半路为着你嘞，开一个半年内，阿边现在二龙六娃娃嘞，二位六泡茶嘞，看嘛，阿妈讲给伢妈讲了，学打试试嘴巴，还有泡的一卡，他伢水果这种这啥妈妈爸伢嘞啊。但是这三所比马泡茶拉嘞，白的马瑞也七十二的里吧呗。白泡茶面也现在拉没抽一的嘛，水里巴拉马木，你也只马苏家娃嘞。茶里的茶叶啥样呢？白个泡茶来，现在拉的开业率一开多少路？不要你一说他的这边新的一说来，没出来，开业率在你这里听言，白个他泡茶来。二六年的现金六幺干的，能上马罗，每一个地段的看吗？ภายในมา마초ชวยลูขอเรชวยตาอติจั่นแก่มาเด마초ชวยลูขอย่าราတော့ดีโลบาแค้กูไมตมาริกะ마ลูขอบาเดเบตัตตุโอมะซู마ลูขอเรแค้เนพั้นลูย่าบาเดเออะคูอะแค้ยะนี่จุ่นลาเรชวยมู마초ชวยลูขอราบาย่าลาเร마จุ่ชวยกูโกบะกะตาวะชิเยตูริพะยาลูจีริซงจีซอนเนอะลีเฉิงกวยมาบะเนจะตาบะเนยวีซูราอติจะเฉิงดွယ်ပြီးတော့စည်ရင်မှတ်ရပါတယ်ကျဲဆွဲအလေးချိန်နဲ့အတိအကျလက်မှတ်ထိုးပြီးရောအဲ့ရပါတယ်။ရွှေရဝင်းနေပြီမဲ့ရွှေတီးမဖြစ်သေးပဲခဲအနေငယ်ရောနေသေးတဲ့မာကျွရွှေကိုဘောလို့ခေါ်တဲ့ငွေနစာရွှေတစာကြည်အနေငယ်ရောပြီးရောကျူပါတယ်။ကျူလိုက်လို့ပပွက်ဆူလာတဲ့အရောတဲကိုရေးထည့်ပြီးတော့တွမီတန်းလောင်းလိုက်တဲ့အခါမှာတော့ပေါပေါအပွင့်လေးတွေလိုဖြစ်လာပါတယ်။အဲ့ဒီအပွင့်မှုန်လေးတွေကိုငရေမိနဲ့တိုက်စားတဲ့အခါမှာငွေကအစင်းနဲ့ဓာတ်ပြုတ်ပြီးတော့ရွှေကရွှေတသက်ကြီးကျန်ခဲ့ပါတယ်။အဲရီချေရလာတဲ့ရွှေကကော်ဖီစေးလိုညူညင်းညင်းအရာမှာအဲရီလိုခန့်ညူညူအရာရပြီဆိုတာနဲ့ရွှေအတန်ရပါပြီရလာတဲ့ရွှေကိုလှော်လိုက်ရင်ဝါဝင်းနေတဲ့ရွှေဖြစ်လာပါတယ်ရွှေမိုက်ထုတ်တာကအစင်းစင်းလုံးရတာမို့တနည်းတရထင်းနေမပြီးပဲနဲ့တလာနီးပါးလောက်တဖြည်းဖြည်းချင်းလုံးရပါတယ်တရတရမိုက်ထုတ်လို့ရလာတဲ့ရွှေပြားတွေကိုနောက်ဆုံးရက်မှာပြန်စုပြီးတော့ရောကျူပါ30သားရွှေချောင်းတွေလုံးကြပါတယ်မန္တလေးမဟာမုဏိဘုရားကြီးမှာ2010နောက်ပိုင်းတနှစ်ကိုရွှေမိုက်ထုတ်ရင်၃ဘိတ်သာဝင်းကျင်ရတတ်ပါတယ်။ရွှေမိုက်ထုတ်တဲ့လုပ်ငန်းကတင်တာနဲ့လီလံဆွဲရတာမျိုးမဟုတ်ဘဲနဲ့ရွှေမိုက်ပညာရှင်တွေကလုပ်ငန်းကုန်ကျစရိတ်နဲ့လုပ်သားစရိတ်တွေကိုသာတွက်ယူပြီးတော့ဖျားအတွက်ရွှေပြန်ရှာပေးရနည်းနဲ့ပူဇော်တာပါ။ပညာရှင်ရဲ့ပညာနဲ့စိတ်စေတနာပေါ်မူတည်ပြီးတော့ရွှေရနှုံးလည်းကွဲလွဲတတ်ပါတယ်။အခုနောက်ပိုင်းဆုံးကိုတန်းလွင်နိုးမိသားစုဖျားကြီးရွှေမိုက်ထုတ်တာမှာဖျားမျက်နှာချက်အဲကိုလေးစေးစကားကဖုံမုတ်တေကိုပါရေးစေးပြီးတော့ရွှေမိုက်ပြန်ထုတ်ပါတယ်အပြီးတော့ပလင်ပက်လေကခေါ်စောခင်းတွေခြေသွေးဝိတေကိုပါမကြမ်းရွှေမိုက်ပြန်ထုတ်ကြပါတယ်ရွှေမိုက်ထုတ်ရကနေရသမျှရွှေချောင်းတွေကိုဖျားပန်နာတော့အဖြစ်နဲ့မဟာမုဏိရုပ်ပွားတော့ပလင်အောက်ကဂန္ဓာကုရိတိုက်ထဲကိုတင်ဆက်ပါတယ်ဖျားပြုပြင်မုံမှန်တဲ့အခါမှာတော့ဒီရွှေတွေကိုအသုံးပြုသွားပါတယ်တကယ်တော့ရွှေမိုက်ထုတ်တာကပညာသားပါလို့နဲ့ဓာတုပေရနီးပါဓာတုနဲ့ရောထားတဲ့လက်မှုအမှုပညာလုပ်ငန်းလို့တင်စားလိုက်ခြင်းပါတယ်။ဓာတုဗေဒ dressing drop down နေနဲ့အမိုက်ကနေရွှေပြန်ထုတ်နိုင်တဲ့လုပ်ငန်းကအံ့ဩစရာကောင်းသလိုမိုက်သမားတွေရဲ့စိတ်ဓာတ်ခံယူချက်ကိုလည်းပြက်ပြက်သားသားမြင်ရပါတယ်။ကိုတက်မြောက်တဲ့လက်မှုအမှုပညာလုပ်ငန်းတစ်ခုနဲ့မိုက်သမားတွေကတော့နှစ်စဉ်နှစ်တိုင်းဖျားကြီးကိုပူဇော်နေကြအောင်ပါပါပဲရှင်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးသွားခဲ့တဲ့ရွှေမိုက်လုပ်တဲ့အကြောင်းကတော့ဒီမှာပဲပြီးဆုံးပါပဲရှင်။ဒီနေ့တင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုရင်တော့ like comment နဲ့ share ပေးကြပါအောင်ရှင်။ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။